Pass the tradition on my 主角是哈索诺玛妈咪来爱牵手人阿那顶呢？所以说个龙啊，像云龙啊、嘉布拉啊，的他妈的云龙啊，撇开嘞，确实是以前呢，不得的叫伢的啥奥对，第六谁陆军的是伢的呗？像嘉布拉的是个龙撇的嘛？喏，这个这个人非说这伢的蛮难看，哎呀，他的钱嘛，像哎呀，老多呀没，蛮难抢来可能拿老撇来没，像风我不会嘞，因为那来呀没得不，哎呀 WiFi 塞过去 ，WiFi 呀没得。哎呢，风口了嘞，风啊口没啊，现在出啊你嘛，哎呀你出多少时间呢？那么嘛，只有嘞，路里有几下啦，新鲜的么种的，咱们过来过多呀么，老多呀么，少呢呗个，晓得钱嘛？就啊，他看嘛碰别的，他看碰的，弟兄啊嘛碰的，我说咯 ，OK， 都都路没要路，那家的路撇得钱没了，就啊，哎，钱是有的，干那里嘛，就啊差呢，谁没老你咯？哎，天下都搞碰啦，说，把那路打来了没？嘿哦，今嘛你那之前的 program， 你那今嘛罗今嘛那个湖南嘛也没的 program， 啥不罗今嘛罗 control 来超越我，那老没事了看下。嗯，那今嘛进来里的，你用的嘛，你得要我们修的，怕路没修来了是吧？没得有拉的，没得有都怕没得是，啊那等我比的，哎亲嘛，过来送阿多来看啥家个，啊那等多是吧？过第一天嘛来过什么奶奶喏，哎那怕路嘛来是吧？没打算就变皮的。哎呀，阿妹路啊，这嘛晓得嘛？哎呀，路哟，阿妹阿那等多少时了？阿妹啊，哎蒙上班嘞，还好啦着。阿妹啊，这嘛的那个一家人呢，地也路撇路，这嘛嘞，看啥嘞？看啥物事呗？阿妹面哪嘛？哎，亲嘛，面哪样？忙他妈都要去也不喏。今呢，阿今呢，阿爷我们买屋，嘿，你老呢？把嘞皮，把嘞阿妹是咯，这苦白妈们闹嘞，又又撇路，三那边过来撇路，三那边进来，边来算嘞。龙龙先生，过瘾啊嘛！三大表来看表嘞，一酷白马真嘞，多么酷呢！飞飞嘞，第一年嘛，就话哎呀，个地道嘞。就话嘞，我们第五，就话微信讲嘛，就是多嘞，皮啊，第二个，那那千万话，顶住。两季来嘞，么老多都一年嘛，第二。比如，哎，都有话片嘞，就话恁那里比价，比价行吗？เราจะแชททับเยอะเด้อพี่ดอกเราแทททับแผ่นนาลีอาเดียวกับที่ลูกป้ามาแมวอ่ะที่ป้าเย่ที่ตาซาเรียไม่เชี่ยวที่ลูกมีด้วยจ่าได้ยาป่วยจานะกูเชื่อมาไอ้ยาอยู่มีไรยาเฉยมาลูกอ่ะยังทุบว่าพาลูกอ่ะมันตีพี่ได้เฉยมาตั้งเงี้ยเชื่อหมดเนาะจะไปเสียใจเนี่ยตั้งเงี้ยเจ้าแล้วการนี้สวยแฮลลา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 ตัวนั้นยังนิ่งอยู่ใช่ไหมแพ้แข่งมาสู้ได้ด้วยปีเดียวเนาะปีพี่เราหลังจากหลังจากเรียนเนี่ยปีพี่เราขาจะนี่เสียไอ้เนี่ยอะไรกงลงปีหลังจากเรียนรู้เรื่องกงลงไอ้ไหนไอ้ไหนอะไรก็ไม่ไปได้แล้วที่ไอ้เนี่ยวันที่ไอ้เนี่ยวันสุดไอ้เนี่ยวันสุดเท่าไหร่ตัวแบบก็ชอบมาหลายปีที่เช่นนี้เนี่ยปูปูพี่เราขาจะปูตู้พี่เราขาจะเพื่อเพื่อมือปูสู้หลายได้ด้วยพาลูกจ้ามาเลยสุดแล้วได้เหมือนจ้าเฉยมาช่วยรู้ปัจจุบันเราส่งนี่เนี่ยดีเงาไปมาพอเนาะเชื่อสิ่งนั้นทุกคู่พิจารณาไว้จะพูดวันนี้ทุกคู่เป็นเมื่อสุดข้าจ้าเชื่อกันที่สิ่งนี้เป็นชาวบ้านมาฟังช่วงนี้เฟซบุ๊กมาไอ้มาแต่งเงี้ยแต่แกรู้สิมูทันรู้เลยเนี่ย
ကျွန်တော်ပါဝင်ပါမည်ဟုဂတိကဝတ်ပြုပါသည်ဆိုတဲ့ post တွေလူတိုင်းနီးပါးတင်ခဲ့ကြတယ်။ကျွန်မအဲ့ကျွန်တော်တွေအဲ့ဂတိကိုတည်ဖို့အတွက်ကိုကြိုးစားခဲ့ကြတယ်။ကျွန်တော်လည်းမကြုံးဝေးတတ်တော့တာဝန်ကိုစီအားတည်ခြင်းတည်း chua တော့ခုပြီးတဲ့နောက်မှာဒီသတင်းမီဒီယာတွေမှာအင်တာဗျူးတွေတော်တော်များတက်လာတယ်။ chua နဲ့ပတ်သက်တဲ့အကြောင်းအရာတွေ chua ကိုလာပြီးမေးမြန်းထားတဲ့ဟာတွေ။ဟိုမှာ Burmese alphabet ကဆွဲပြလိုက်တဲ့ရဲဘော်အတာဆိုတဲ့ပုံလေးဆိုရင် chua တို့လေနာမည်လေးတွေကိုအယုတ်ကလေးတွေလုပ်ပြီးတော့ chua တို့ဟိုသူတို့ဆွဲပြတဲ့ပုံလေးပေါ့နော်။အဲ့ပုံလေးကနေစပြီးတော့ chua ကိုလူသိများသွားတယ်။ရဲဘော်အတာဆိုပြီးတော့လူသိများသွားတဲ့အချိန်မှာအိမ်မှာဝင်ပြီးတော့အရှာခံရတယ်သတင်းကြား the pdf game မှာဆိုရင်ကျမတို့ဒီတော်လိုင်းရေးထဲမှာနာမည်ဟိုသူတို့သဘောကျတဲ့လူတွေပေါ့နော်နာမည်ကြီးတဲ့လူတွေနဲ့ game တစ်ခုဟိုဇက်ကောင်တွေအနေနဲ့ဒီထွင်ထားတယ်ပေါ့နော်အဲ့ဒီ game မှာဆိုရင်ဇက်ကောင်ကအဓိက31တကောင်လားမသိ hero 31ကောင်ပါတယ်အဲ့ hero 31ကောင်မှာအကောင်30ရတော့ဒီဘက်ကျမတို့ဒီတောင်ပိုင်းတိုင်းက hero တွေပဲပေါ့เนาะမြောက်ပိုင်းတိုင်းက hero တကောင်သူတို့ hero အနေနဲ့ကျမဒီ LGBT အောင်အနေနဲ့ဒီ the PDF game ကြီးက hero တကောင်အနေနဲ့ပါဝင်နိုင်ခဲ့တယ်ပေါ့ဒါပေမဲ့နောက်ပိုင်းနှစ်ချိန်သုံးချိန်အိမ်မှာစောင့်ကြည့်တာမျိုးတွေလာရှာတာမျိုးတွေရှိလာတဲ့အချိန်မှာအရာကျမကဘာမှပြောတော့ဆက်တယ်မလို့ဆက်တယ်ဖြတ်လိုက်ပြီးတော့ဟိုမမေရ2021ခုနှစ်လပိုင်းရှစ်လပိုင်းတော့မှာတတင်းစာထဲမှာပေါ့နော်အမွေပြက်အခြေညာပါတယ်ဒီသူကဝဲတမတော်သားဖြစ်ဒီသူကဝဲတမတော်သားဖြစ်ခင်ဗျင်းဖြစ်တဲ့ခင်ဗျင်းဖြစ်တဲ့မိမိအတန်းနဲ့ခန္ဓာကိုမိမိအတန်းနဲ့ခန္ဓာကိုအနည်းွယ်အနည်းွယ်ဒီသူလူလူအောင်ဒီသူလူလူအောင်အာနာရှင်စနစ်စိုးအောင်ပါအာနာရှင်စနစ်စိုးအောင်လူမြောင်လူမြောင်ကဝဲဆောက်ချက်ပါမိကဝဲဆောက်ချက်ပါမိတပ်ပဝင်ချင်းချင်းပေါ့တပ်ပဝင်ချင်းချင်းပေါ့မိမိခန္ဓာကိုဤမိမိခန္ဓာကိုဤစိတ်ပိုင်းကူကဲ့သို့စိတ်ပိုင်းကူကဲ့သို့သစ္စာရှိပါမိသစ္စာရှိပါမိတရားရှိကပေးရလာတော့တရားရှိကပေးရလာတော့ကောင်းကိုကောင်းကိုခြင်းမစွာထမ်းသာပါမိခြင်းမစွာထမ်းသာပါမိဒီလူကဝဲတမတော်ကဒီလူကဝဲတမတော်ကတောင်းမဲ့လာတော့တောင်းမဲ့လာတော့ဒီကံများကိုဒီကံများကိုလိုက်နာပါမိဦးလိုက်နာပါမိဦးဂရိသစ္စာပြုပါလိဂရိသစ္စာဒီကြားထဲမှာစစ်တင်တယ်ပြီးပြီးတော့ကျွန်မတာဝန်ထမ်းရင်းရတယ်မှာပြန်တဲ့ချိန်မှာကျွန်တော်တို့အမတရင်တက်ဖွဲ့ခွဲပြီအဲ့တဖွဲ့မှာဆိုရင်ကျွန်တော်တို့အခြေခံစစ်ပညာသင်ကြားခဲ့တော့ကကျွန်တော်လည်းအရင်ရင်းနှီးခဲ့တဲ့တကယ်ချင်းတွေရှိရယ်အဲကျွန်တော်ကိုမန္တလေးမှာတော့ဒူဒူကူပုံးပေးခဲ့တဲ့လူကတော့တခြားအဖွဲ့ကိုသွားမယ်ကျွန်မကတော့တယောက်တည်းဒီကိုသွားမယ်ဆိုပြီးအဲ့ဒီမျိုးကိုကျွန်မရောက်တယ်မနက်10နာရီလောက်မှာတို့လာကြုံမယ်ပေါ့နော်လာကြုံမယ်ဆိုတဲ့အချိန်မှာဘာဖြစ်ခဲ့လဲဆိုတော့ဒီ yes scan ဝင်တိုက်ထားတဲ့ကိစ္စပေါ့နော်အဲ့အဟာကြောင့်မလို့လာကြုံမဲ့လူတွေတဖွဲ့လုံးကအဲ့ကျွန်မရောက်နေတဲ့မျိုးရဲ့ yes scan အနေမှာဖန်ဝရန်ထုတ်ချလိုက်တဲ့အချိန်ထွက်လာတာ ਨੇ ကွက်တီဖြစ်သွားတော့ جماعه ကိုလာကြုံလို့မရ جماعه ကိုလာကြုံမယ်ဆိုပြီးတော့သူတို့ခဏခေါ်ထားပေးတဲ့အိမ်ကရဲစခန်းနဲ့တအိမ်ပဲကျော်တယ်။နေအဲ့မှာတော့ဆက်ပြီးတော့အရေးဆုံးမနေသင့်ဘူးဒီဘက်ကိုအခုကားလက်မှတ်ဖြတ်ပေးမယ်။ငါတို့ဖြတ်ပေးတဲ့ကားနဲ့ပဲလိုက်ခက်လိုက်ဆိုပြီးတော့ခါကြတော့ جماعه ကားစီသွားတယ်သူတို့ကြုံတယ်။ရပ်ပိုင်းနေရင်တော့ဒီမြို့ခံ PDF အဖွဲ့ကနေမှနင်တို့လာကြုံလိမ့်မယ်တနေရာမှာအဲ့တော့ခဏဆောင်းရမယ်။သွားချင်းတယ်လို့သွားလို့ရတဲ့အချိန်မျိုးမဟုတ်တဲ့အတွက်ခဏဆောင်းအောင်ဆို Okay ဆိုပြီးတော့ جماعه တို့အဲ့မှာနေရသမတရဲ့အဆင်ပြေတယ်။အဲ့အကူကပဲအကုန်လုံးကူညီပေးခဲ့တယ်။ဒုတိယတရက်လည်းအဆင်ပြေတယ်။တတိယတရက်မနက်ခင်းမှာနေကအကူရဲ့အိမ်ကိုမြင်ရတယ်ပေါ့နော်။အဲ့ဒီအိမ်ရှေ့မှာစစ်ကား၄စီးရောက်နေ။အဲ့ထက်ဘုံကျောင်းသားလေးကကြားလာတော့ခါကျတော့ပြေးလာပြီးလာပြောတဲ့အချိန်မှာကျမတို့အိမ်ကပြင်ပေးထားတဲ့အကူရဲ့တကာရပစ္စည်းဘာညာစာဂျောပိုအိတ်ကစာဘာမှတည်ခွင့်ကျမတို့မရှိတော့ကျမတို့ဖုန်းသလုံးကန်ပြီးတော့ဘုံကျောင်းရဲ့နောက်ကျောင်းမှာကြာရီပြည်နေရွှွင့်ညွန်ကန်ရှိရဲ့အဲ့ညွန်ကန်တွေကနေကျွန်တော်တို့ပြေးကြရပေါ့နော်ပြေးကြတဲ့အချိန်မှာအဲ့ဒီမျိုးအထွက်ကလေတော့ပေါ့လေတော့မှအကူညီတောင်းပြီးတော့လေတော့မှ3ရက်4ရက်လောက်ကျွန်တော်တို့ကြာတယ်အဲ့မှာစားစရာတောက်စရာတွေဘာမှမရှိဘူးတောက်ရည်လည်းမရှိဘူးကျွန်တော်တို့ရေပုံမှလည်းမရှိဘူးလေတော့အပြတ်ထဲမှာကျွန်တော်တို့ပုံကြရတယ်လေတော့ထဲမှာပါလာတဲ့တယောက်ကပြင်လိုက်ရင်ဖုန်းအားတွင်းလို့ရတော့ပြန်မဲ့ PDF အဖွဲတွေကလူနဲ့ဆက်သွယ်ရတယ်သူတို့ထင်တာဖန်ခံရတဲ့အချိန်မှာကျွန်တော်တို့လေးယောက်ပါပါသွားတယ်လို့ထင်ထားတာဒါပေမဲ့အဆက်အသွယ်ရသွားတဲ့အချိန်မှာသူတို့လာကြုံပေးမယ်နေရာပြောဆိုကျွန်တော်တို့မပြောရဲဘူးသူတို့တောင်းနေရလာကြုံမဲ့အချိန်ကျမှမေးပါဆိုပြီးကျွန်တော်တို့ရဲ့စိတ်မလုံခြုံမှုတွေအရင်များနေပြီးစိတ်တရားအရင်များနေဆိုโอเคဆိုတော့အဲ့နောက်တစ်ရက်မှာပဲသူတို့လာကြုံတယ်ဒီနေရာမှာစပြီးတော့နင်တို့လုံခြုံပါပြီငါတို့ရဲ့နယ်မြေတွေကိုရောက်ပါပြီလို့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့စိတ်ထဲမှာလုံခြုံသွားတဲ့လုံခြုံမှုကဘာနဲ့မှကိုအဲ့နေ့အဲ့ချိန်ကလုံးဝမလဲနိုင်ခဲ့
ဲ့အချိန်ကျမှလည်းဒီ3 4ရက်ဘာမှကောင်းကောင်းမစားခဲ့ရတော့တတိယပြီးတော့ဘိုက်အရန်စားလို့ပတ်ဆက်လည်းမရှိဘူးပတ်ဆက်အိတ်ဒီပါလည်းအကုန်ကြံခဲ့တယ်အဲ့ဖက်လာဖက်နဲ့စစ်ကားကရှိသမျှပစ္စည်းအကုန်လုံးကိုတိမ်သွားတာဆိုတော့ပစ္စည်းမှလည်းမရတော့ကိုမျက်နှာတွေ့တာသမျှတဲလာသမျှပစ္စည်းအကုန်လုံးကလည်းဟိုဖြစ်ပြီးဆိုတော့โอเคอ่ะแล้วยောက်โหต้อได้ยောက်ตัวแล้วมาตัวทมิ้นนี่ไปจุยไปจุยไปแล้วจ้ารู้ต้อไอ้ยောက်จ๋าแล้วลูจี้อ่ะบอกเลยฮะเนี่ยชื่อแต่ไม่ทันน่ะหอบแต่ยงมานี่แหละกูอ่ะไม่พออูตะแนกเลยอ่ะจ้าๆซะไปแล้วกูไล่แล้วตะแนกอ่ะยากอ่ะไม่พออูจม้าตัตติชื่อแหละจม้าชื่อแต่ถั่วมาจม้าไก่เยอะโอเคเอ้มาถั่วตัวถั่วตัวขาจ้าရောက်ပြီနှစ်ရက်လောက်ညကြတော့အဲ့ဒီခုံးကိုသူကစီးသုံးစီးတားထားတယ်အဲ့စီးသုံးစီးကမိုင်းနေနဲ့တားထားပထမစီးကမိုင်းစားကွယ်အုံးကိုကျိုးစိုးကကျန်းလိုက်ကြတာပေါ့နော်အဲ့ချိန်မှာဒီကိုရီနဲ့အတူတူကူညီဆောင်ရှောက်ဖို့ဆိုပြီးတော့ထားထားပြရတယ်အီအိုကနှစ်ယောက်ပဲရှိရဲကျမတို့တစ်ဖွဲ့လုံးမှာမှာတစ်စိတ်တစ်စိတ်လုံးမှာမှာခုနှစ်ယောက်ပဲရှိရဲသူတို့နှစ်ယောက်လည်းဆိုကျမတို့တစ်ခုံးလုံးမှာ9ယောက်ပဲရှိရဲပထမစီးကိုရောက်ဖို့နည်းနည်းပဲလိုတော့တယ်မိုးတွင်းဆိုတော့မိုးတွေကအရင်ရွာတယ်အဲ့မှာအကုန်လုံးစေဝတ်စုံအပြည့်စုံဝတ်ထားပါအင်ကုတ်အပြည့်ဝတ်ထားပါအကုန်လုံးနဲ့အပြည့်စုံနဲ့နေပါပါညာနောက်ကလူကြီးတွေကတော့ညွန်ချားနေတဲ့အတိုင်းပဲနေရအဲ့ချိန်မှာနောက်ကဟိုကောင်နေတော့အဲ့ဒီဒုတိယစီးအကျော်လောက်မှာခိုနေကြပြီမကြခင်တော့မနှက်ခင်းလင်းအားကြီးလောက်ကိုတက်သိမ့်မဲ့ပုံစံမျိုးရှိလားဘလို့ချိန်ရှိလဲတော့မသိရဘူးပေါ့နော်အဲ့တော့ဒီညတညလုံးကရုတ်ချင်းမှာပဲနေပါစတန်ပိုင်နေပါမအိပ်ပါနဲ့ပေါ့နော်ဟိုအလဲကျခင်းလဲထားပါပါညာဆိုဟိုဖြစ်လာဖြစ်လာတော့မိုးကအိညာလည်းဖြစ်ချင်တော့မိုးကတအားကောင်းတယ်ဂရုတ်ချင်းကလူတရက်စာမြုပ်တယ်ပေါ့နော်အဲ့ထက်မှာဂရုတ်ချင်းမှာရှည်ရတယ်လောက်လောက်ရှည်နေတကူလုံးကလည်းရှည်နေတယ်မိုင်းစပွဲတွေကကျွန်မတကူလုံးတုံပြီးတော့ဒီလိုဖြစ်နေတာဖေးကတငယ်ချင်းတွေကမြင်ဟဲ့နေအဆင်ပြေလားနေအဆင်ပြေလားဆိုကိုယ်ပဲစိတ်ပူကြကွာကိုကတကယ်တမ်းမပြေနေဘူးမပြေနေဘူးဆိုတော့အရင်စိတ်ကလည်းလှုပ်ရှားပြီးတော့လူကအစိတ်ကလွတ်နေပြီဟိုလှုပ်ချင်စိတ်တစ်ခုပဲရှိရဲဒါပေမဲ့ကိုယ့်ရဲ့အသွေးနဲ့အသားနဲ့ကကြတော့အဲ့ဒါကိုလက်မခံနိုင်ဘူးတုံ့ပြန်နေတယ်အဲ့လိုဖြစ်နေတော့တကယ်ချင်းနှစ်ယောက်လောက်ကကိုယ့်ကရုတ်ချင်းဘင်းသားလေးမှာငုတ်တုတ်လေးလာထိုင်မလဲနေမကြောက်နဲ့တော့လာအားပေးလိုက်ဆိုလာကူကြတာမလာနဲ့သွားဆိုတော့ခါကြအဲ့ဒါနောက်ဆုံးကြတော့မနက်ခင်းလင်းအားကြီးကြတော့နောက်ကနေ EO တွေနဲ့စစ်ကြောင်းတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ခေါ်ထုတ်တယ်ခေါ်ထုတ်ပြီးတော့ခါကြတော့ scan ကောင်းတော့မှပေးလိုက်ပြီးတို့ EO တွေခဏပြန်ထိုင်လိုက်ပြီးတော့မှတိုက်ပွဲထိတွေ့မှုတော့မဖြစ်သွားဘူးဟိုကောင်တွေကပြန်ပြီးတော့လူအင်အားရောက်လာတိသွားတဲ့အတွက်ကိုပြန်ဆုတ်သွားတယ်ပေါ့အဲ့မှာချွာကိုလူကြီးကပြောမနေရှိတယ်မထွက်နဲ့ရုံးမှာလည်းဒီဆေးအနေနဲ့လိုတယ်ပြီးတော့ခါကျတော့တခြားဆေးတက်သားတွေကိုလည်းအုပ်ချုပ်ဖို့အတွက်လိုတယ်အဲ့တင်တန်းကိုတွားဖို့အတွက်ကိုချွာတခြင်းပြင်းရနေရတခုပေါ့နော်ဟိုးနေဆက်နေရတခုမှာချွာတို့အန်ယူဂျီနဲ့EO နဲ့ပူပေါင်းပြီးတော့ခါကြတော့လုပ်တယ်ကျွန်တော်တို့ပထမအောင်ဆုံးစေချောင်းအောင်ကျွန်တော်တို့စေလုတ်ခံခဲ့ရတယ်ကျွန်မစေချောင်းဆယ်လပြီးရဲ့ချိန်မှာတာဝန်ပြန်ထမ်းတယ်ပြန်ထမ်းပြီးတော့ကျွန်မငကူခဲ့ရတာဝန်ထမ်းတက်တန်းကိုကျွန်မမှာသူတို့ပေးထားတဲ့ contract တိုင်းနှစ်နှစ်နေမယ်ဆိုတော့အတွေးရှိထားခဲ့တာနှစ်နှစ်ပြည့်အောင်နေမယ်ဆိုတော့ကျွန်မနှစ်နှစ်ပြည့်တဲ့အချိန်မှာကျွန်မဒီကာကွယ်ရေးတပ်ကနေမှာထွက်ဖို့အတွက်တွေးရပေါ့နော်အပြင်ဘက်ကနေပေါ့နော်ကျွန်တော်တက်နိုင်တဲ့အပိုင်းကိုကိုပို့ပြီးတော့ခါကြလှုပ်ဖို့ဆိုတဲ့အတွေးကိုတင်ပြတဲ့အချိန်မှာလူကြီးတွေကလည်းခွင့်ပြုပြီးတော့ကျွန်မ2023 3လပိုင်းကုန်မှာကျွန်မဒီပြည်သူ့ကာကွယ်ရေးတပ်ကနေမှာကျွန်မထွက်ခဲ့တယ်ထွက်ပြီးတဲ့အချိန်မှာတော့ကျွန်မလွတ်မြောက်ရနေရတဲ့ပုံမှာကျွန်မအခုခိုးလုံနေပါတယ်ဟုတ်ကဲ့ကျွန်တော်ခုဆိုရင်ကျွန်တော်ရဲ့ဒေါ်လာရေးကာလာ3နှစ်နေပါဖြစ်လာပြီ2နှစ်ကျော်လာပြီ3နှစ်ထဲကိုဝင်လာပြီပေါ့နော်ဆိုတော့ဘာမှမရှိခဲ့တဲ့ကာလာတစ်ခုကနေမှကျွန်တော်တွေဒီလိုအခြေအနေထိရောက်အောင်ကျွန်တော်တို့လုပ်နိုင်ခဲ့တယ်ဆိုတော့ဒီအခြေအနေမျိုးဖြစ်လာပြီဆိုကြကျွန်တော်တို့ကြားထဲမှာတော့ဟိုအချင်းချင်းကြားထဲမှာတော့အမြင်မတူမှုတွေကတဖြည်းဖြည်းနဲ့ပေါ်လာမှာပဲလူတိုင်းကအမြင်မတူမှုတွေကိုလက်ခံနိုင်ရမယ်ပေါ့နော်ဒါမှလည်းကျွန်တော်တို့လိုချင်တဲ့ Federal Democracy ကိုတွားနိုင်မှာဖြစ်တယ်အဲ့တော့ပါအကြောင်းအကျောင်းပဲဖြစ်ဖြစ်ရက်တက်မသွားပါနဲ့တက်နိုင်တဲ့နေရာကနေကျွန်တော်တို့တွေပါဝင်နေရအောင်ပါဘဝမှာအရာရာတော်တော်များများပေါ့နော်ဘာမှမရှိတော့တဲ့အခြေအနေကြီးကျွန်တော်ဆုံးရှုံးခဲ့ပြီးပြီအရာအားလုံးလည်းဆုံးရှုံးခဲ့ရပြီးပြီဆိုတော့ဆက်ဆုံးရှုံးဖို့လည်းကျွန်တော်ပေးစရာအသက်ပဲရှိတော့တယ်ဒါပေမဲ့ကျွန်တော်တော့
ပေးရအောင်မှဆိုတော့အသက်ပေးဖို့အတွက်ကျွန်မဝင်မလေးဘူးအဲ့တော့တခြားလူတွေကိုကျွန်မပြောချင်တာတစ်ခုပဲရှိရယ်ကျွန်တော်တို့တက်နိုင်တဲ့ဘက်ကကိုတက်နိုင်တယ်လို့ပါဝင်ပေးကြပါအောင်အားလုံးကဒီတော်လည်ရင်းနဲ့ဒီနိုင်ငံရဲ့ဖြစ်ထွန်းရေးနဲ့သက်ဆိုင်ပါခဲလို့ကျွားတို့ရေဦးတော်လိုင်းရေးပြီးသွားခဲလို့အိမ်ပြန်ခွင့်ရခဲ့ပြီဆိုရင်တော့ကျွန်မ2021ခုနှစ် February လထဲမှာဖေတို့မေတို့ရဲ့မေတို့ပြီးခဲ့တဲ့ကတိမတီခဲ့ဘူးဗောနော်နောက်ကြရင်ခုလိုအိမ်ရဲ့အကြာကြီးမိသားစုနဲ့အကြာကြီးခွဲမနေရတော့ပဲねကျွန်မကတိမချိုးဖြတ်တော့ပါဘူးလို့ကျွန်မတို့လည်းကျမမိသားစုအကုန်လုံးဒုက္ခအများကြီးနေပြီ။ကျမကြောင့်မလို့ရောက်ခဲ့တဲ့ဒုက္ခတွေအားလုံးကျမပြန်ပြီးဆက်ချင်တယ်မိသားစု